တချင်းတူးတက်နေတဲ့ပြည်ရင်းရွှေစင်းတော့ဟာတစ်ဖက်အတွင်းမှာပဲကြက်၆သောင်းဝဉဉခန့်ပြန်လဲကျဆင်းလာပါပြီ။ရှေ့ကာလတွေမှာလည်းအကြဘက်ကသာဥတည်နေတယ်လို့ရန်ကုန်တိုင်းရွှေလုံငန်းရှင်များအသင်းဥက္ကဋ္ဌဦးမျိုးမြင့်ကပြောပါရယ်။ကမ္ဘာရွှေစင်းတော့ကျလာပြီးဒေါ်လာစင်းတော့လည်းကျဆင်းခဲ့လို့ရွှေစင်းပြန်ကျလာလားလို့သိရပါရယ်။မူဆယ်လန်းနဲ့ပြန်ပွင့်သွားတယ်။မူဆယ်လန်းပြန်ပွင့်သွားတယ်။နောက်ဘန်ကဒေါ်လာဟာလည်းငွေထုတ်ပြီးတော့ဝယ်တာတော့နည်းသွားတယ်။နည်းသွားပြီးတော့ဟိုအပြင်ကနေပြီးတော့ငွေတွေကဗန်ထဲကိုပြန်မသွင်းမနဲ့ရွှေပြောင်းဝယ်နေတာလေအဲ့ဒါလေးတော့နည်းနည်းကြံနေတယ်။အေးအကြပိုင်းသွားမှာပဲ။ပြည်ရင်းရွှေစင်းတော့ဟာစက်တင်ဘာ4ရက်နေ့က23,800ကျော်အထိရှိခဲ့ပြီးဒီကနေ့နေ့လယ်ပိုင်းမှာတော့23,200ကျော်အထိကျဆင်းခဲ့တာပါ။ဈေးအဆမတန်မြင့်တက်နေတဲ့အချိန်မှာလေးဘက်ကအယောင်အဝယ်တွေကြိုးယောင်းကြိုးဝယ်တွေမလုပ်ဖို့နဲ့ရွှေစင်းတော့ပြန်လည်တည်နေဖို့စီကံကြရောင်းဝယ်ဖို့ရန်ကုန်တိုင်းရွှေလုံငန်းရှင်များအသင်းကလည်းတိုက်တွန်းခဲ့ပါတယ်။ဒါအပြင်ရွှေစည်းကွက်ထဲမှာငူမမန်နဲ့ရောင်းဝယ်မှုတွေရှိမရှိပြည်ထရေးဝန်ကြီးဌာနကရန်ကုန်တိုင်းရွှေလုံငန်းရှင်များအသင်းကိုဒီလပထမပတ်လောက်ကဆက်သွယ်မေးမြန်းမှုတွေလည်းရှိခဲ့ပါတယ်။